ကရင်နီပူပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့ကြားအေပီလအတွင်းမှာတိုက်ပွဲပေါင်းအကြိမ်50ဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ကအယောက်80သေဆုံးကအများအပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကရင်နီအမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF ကပြောပါတယ်ကင်းနီပင်နယ်နဲ့ရှမ်းပင်နယ်တောင်ပိုင်းဖေခုံနဲ့ပင်လောင်းမြို့နယ်တွေမှာအေပီလာအတွင်းတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ကထိခိုက်ကြဆုံးမှုများတဲ့အတွက်လေကြောင်းနဲ့108ကြိမ်လောက်တိုက်ခတ်ခဲ့တယ်လို့လက်နက်ကြီးပစ်ခတ်မှုတွေလည်းလှုပ်ဆောင်ခဲ့တယ်လို့ကရင်နီပူပေါင်းတပ်ဖွဲ့တွေကဆိုပါတယ်စကောင်စီတရရဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အယက်တာနယ်ရောက်တိုက်ဆုံပြီး7ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့နောက်အယက်တာတယောက်ကိုလည်းစကောင်စီတပ်ကဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့ KNDF ကပြောပါရယ်။ဒါအပြင်လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်လူနေအိမ်ပေါင်း20ကျော်ပျက်စီးခဲ့ရပြီးပိတုဆေးရုံနဲ့ကိုထုကိုထဆေးရုံနှယုံကျေးရွာဆေးပိခန်းနှခန်းနဲ့ခရိယံဖျားကျောင်းတကျောင်းပျက်စီးခဲ့ပါရယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ခဲယံတွေကိုကရင်နီပူပေါင်းတပ်ဖွဲ့တွေကသိမ်းယူရရှိခဲ့တဲ့အပြင်စစ်တုံးပန်း3ယောက်ကိုလည်းဖမ်းဆီးရမိခဲ့တယ်လို့ပြောပါရယ်။ကရင်နီပူပေါင်းတပ်ဖွဲ့တွေဘက်က3ယောက်သေဆုံးခဲ့တယ်လို့ဆိုပါရယ်။